အားလုံးပဲမင်္ဂလာပါရှင်။သမီးယခုဆွဲမဲ့ပစ္စည်းလေးကတော့မြန်မာနိုင်ငံရှိပကံဤပုံရိပ်လေးပဲဖြစ်ပါတယ်။အရင်ဦးဆုံးကောင်းငင်ကိုအပြာရောင်အနုလေးနဲ့ချေလိုက်ပါတယ်။နောက်ထပ်အဝေးရှိတောင်များကိုအပြာရောင်အနုလေးထည့်လိုက်ပါတယ်။တောင်ကိုချေတဲ့အခါမှာအရိပ်လေးကိုလည်းထင်ထင်လေးထည့်ရပါတယ်။ ပြီးနောက်ဖျားများကိုခြေတက်ပေးပါဖျားပုံဆွဲရင်အထက်ထက်အလွာလွာကိုပြင်းပြင်းအောင်ဆွဲရပါတယ်။ ဖြစ်နေတဲ့ brush ဆုံးအနေနဲ့တိမ်များကိုလိုက်ထည့်ပေးပါခြေတဲ့အခါမှာလည်း blend ဖြစ်အောင်ခြေပေးပါ final touch အနေနဲ့ကိုယ့်ရဲ့ပစ္စည်းကားကိုပိုလှအောင် highlight လေးအစရှိသဖြင့်ပြန်ပြီးညှိပေးပါယခုလှတော့ပကံဤပုံရိပ်တစ်ခုကိုရသွားပါပြီသမီးရဲ့ဗီဒီယိုလေးကိုအစဆုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် subscribe လွှဲလို့ဖို့လည်းမမေ့ကြနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်